11ရက်တလ42ပြာသူလားစုပ်11ရက်တနင်္ဂနွေနေ့နနက်၄နာရီခန့်တွင်အော်အော်မှုတော်ကြောင့်မြေတွင်ကုတဲ့သို့ကိုလှရှိန်မစ္စစ်လှရှိန်မထွေမြင့်တို့နှင့်အတူပြေးစင်ရာ၏9နာရီထိုးပြီးမှအိမ်ပေါ်တက်ရာ၏ခိတအိပ်ပြီးလင်မဦးပင်တို့သွားရန်ပြင်ရတော်၏မြင့်ရန်ကုန်သို့လိုက်လာသည့်နေ့ကလေးကတညမြမပြတ်ကုတဲ့ပြေးစင်ခဲ့ရလေသည်အတော်ပင်ဂျပန်ဘုံအကြောင်းသိသွားလေပြီလက်ဦးကလေချောင်းအချက်ပေးအဝေါ်တန်ကိုကြားလျင်အတော်ကြောက်ပြီးအလံတကြားဖြစ်ခဲ့၏ကြာသောအခါအတော်ယူလာပြီးဖြစ်သောကြောင့်လက်ဦးကလောက်မကြောက်ရှာတော့ပြီတာသမီများသာမရှိမှုကမြင့်ရန်ကုန်မှာပင်နေမည်ဖြစ်၏သူ့အားခေါ်ထားရန်လဲဝင်လေမည်မဟုတ်ယခုကတာသမီများကရှိနေသေးသောကြောင့်ရန်ကုန်တွင်ကြာကြာနေပြီးမဖြစ်သားသမီးများရှိရာမဥပင်တို့ပြန်ရအောင်တော်မီမြင့်မှာသားသမီးများနှင့်ခွဲနေရမည်လေအခက်လင်းနှင့်ကြကြခွဲ၍လေမနေလို6နာရီခွဲလျင်တင်းမောစိတ်တို့စင်းကြတော်၏မိုးပင်ကောင်းကောင်းမလင်းသေးပေ9နာရီတွင်တင်းမောထွက်မည်ဟုကြော်ညာထားလေသည်မနေ့ညကလိုနောက်ကြသောကြောင့်တင်းမောမမီမှာစိုးရင်ကြသောကြောင့်စောစောတင်ကြွ၍စင်ခဲ့ကြလေသည်တင်းမောဘော်တို့ရောက်ပြီးနောက်2နာရီကျော်မှတင်းမောထွက်လေသည်မနေ့ညနေကတင်မောများကဲ့သို့အချိန်မမှန်မထွက်ပါပဲကြော်ညာထားသောအချိန်ထက်တနာရီနောက်ကြမှထွက်လေသည်တင်မောအချိန်များမှလိုက်နာရန်ခန့်နေလေပြီတနာရီစောလိုက်သောအစိုးရနာရီမှအမျိုးမျိုးရှုပ်ထွေးစေလေသည်ညီမျှကြအောင်ဤသို့ရှုပ်ထွေးနေမည်မသိတင်မောဦးပထမအခန်းထဲတွင်ကလားနှစ်ယောက်နှင့်တယမဝင်ထောက်ဥဆန်ညွန့်တို့ပါလာ၏ဦးဆန်ညွန့်မှာအတီဟောင်းဖြစ်သောကြောင့်သူနှင့်အတန်ကြာအောင်စကားကောင်းနေကြလေသည်တွန်တေးတို့ရုံပြောင်းရွှေ့ရန်နေရာထိုင်ခင်းများကိုသွား၍ကြည့်ချင်းဖြစ်၏တင်မောထွက်၍မကြမီပါပင်ခရီးသည်ကလားနှစ်ယောက်တို့နှင့်အတီဖြစ်သွား၏သူတို့နှစ်ယောက်စလုံးမဥပင်တို့သွားမည်ဖြစ်၏တယောက်သောသူတွင်ပစ္စည်းအများပင်ပါလာ၏သားမယားတို့အားမဥပင်တွင်သွားထားကြသောသူတို့သည်ကန်တူအကျိုးပေးများဟုဆိုရပေမည်တွန်တေးတွင်ဥဆန်ညွန့်ဆင်းသွားသောအခါအခန်းထဲအတူပါလာသောကလားနှစ်ယောက်နှင့်ပင်စစ်အကြောင်းရန်ကုန်ဘုံကျဲကျောင်းတို့ကိုပြောကြားဆွေးနွေးကြကုန်၏မနက်စာစားချိန်တွင်ကြိုက်ထော်ကဝေလာသောခဲတံချောင်းနှင့်ငဖယ်ကျော်တို့ကိုစား၏ထမင်းပါမလား၃နာရီထိုးကန်ဤတွင်မဥပင်တို့ရောက်၏မြိုင်နှင့်မောင်မွေးတို့တင်မောစိတ်တို့ဆင်းလာကြလေသည်တဲအိမ်တို့ရောက်သောအခါမောင်မွေအားသူ၏ဘိုက်စကယ်ခေါက်သီးခေါက်တုံများကစားစရာသုံးပုံဖဲများကိုပေး၏မောင်မွေဝမ်းသာပြီးမဆုံးတော့ပြီဘိုက်စကယ်ကိုစီး၏သုံးပုံဖဲပြားကလေးများနှင့်အိမ်ဆောက်တန်းကစား၏ခေါက်သီးများကိုရိုက်တန်းကစား၏မဲမွေကလေးကလည်းသူ့အကိုတို့နှင့်အတူသုံးပုံဖဲများနှင့်ဆော့၏သူလည်းအလွန်ပျော်နေလေသည်နှစ်လာသမီးကလေးဖြစ်သောမဲကေးကပလက်ကလေးရုံးကန်ရုံးကန်နှင့်လုံနေလေသည်သူကဘာမှမသိရှာပေ။မွေးပြီးတလအကြာတွင်ပြည်တို့ပြေးခဲ့ရ၏။ပြည်မှမဥပင်တို့ပြေးခဲ့ရရှာ၏။တနာเสียခလေးပေ။သို့တော့ဘာမှမသိရှာပေ။ဤတို့ပြေးရင်လွှားရင်ပင်အတော်ကြီးပြင်း၍လာရ၏။ဘဝဖြူဖြူရှိသည်မှအာရเสียကြီးပင်။တညက်နေလုံးခလေးတွေနှင့်ပင်အတူကစားရင်းအချိန်ကုန်၏။ညစာစားပြီးနောက်အတန်ကြာလျင်ဝင်၍အိတ်တော်၏။နနက်အချိန်မတော်ခုနှစ်နာရီအချိန်တွင်တင်မောစီရအောင်မီအစိုးရနာရီထိုအခါကစောင်းဥဒုနာရီကိုတနာရီစော၍ပြောင်းရွှေ့ထားသည်နေတာတို့သောကြောင့်ရွှေ့ခြင်းဖြစ်သည်မြိုင်မှခင်ခင်မြိုင်ဥစောမောင်ဤဇနီးဒေါခင်တန်းမြင့်ဤညမအကြီးမောင်မွေယခုတင်မောင်မြင့်မဲမွေယခုတင်မေမြင့်မဲကေးယခုတင်ဆွေမြင့်12ရက်တလ42ပြာသူလားစုပ်12ရက်နနက်9နာရီအချိန်တွင်မဟာယန်နှင့်အတူတင်မောစင်းခဲ့၏လူများလှပေသည်ဒုတိယရန်ပထမရန်များတွင်ပြည့်နေလေပြီကုန်းဘက်ပေါ်တွင်လည်းအိတ်နေကြသည်မှအတုံးယုံခြေချစရာပင်နေရာမရှိအဘယ်သို့လောက်ရမည်နည်းအကယ်၍ဤတင်မောနှင့်မလိုက်လျင်ခဏိရုံတက်နိုင်မည်မဟုတ်ဤတို့အခက်အခဲတွေ့နေကမိတို့လောက်ရမည်ကိုမသိဖြစ်နေကမိတ်ဆွေမောင်ဦးကျော်ကပဲသွားမလို့လေနေရာမရှိရင်ဒီကိုလာခဲ့ပါလားဟုခေါ်တော့ကြောင့်သူ့နာသွားလေသည်သူခင်းထားသောနေရာမှာပင်ထိုင်၏ကိုကျော်သူ့မိတ်ဆွေတို့နှင့်အတူဝိုင်း၍စစ်အကြောင်းပြောကြသည်မှာအတော်ပင်ကြားလေသည်တသိန်းမောလုံးတွင်သားမယားတို့ကိုရုံးပရက်အတွင်သွားကြည့်ကပြန်လာကြသူကြီးဖြစ်လေသည်တို့ဖြစ်၍တင်းမောကြက်နေခြင်းဖြစ်၏
စနေနေ့ညနေတင်မောများတွင်ရန်ကုန်မှထွက်သောတင်မောတို့တွင်လူများ၏တနင်္ဂနွေနေ့မနက်ရန်ကုန်ရောက်သောတင်မောတို့တွင်လည်းလူများ၏ရုံဖိရက်ကလေးအတွင်ရန်ကုန်မှပြောင်းရွှေ့ထားရသောတားမရတို့အားတွားကြည့်ကြခြင်းဖြစ်၏တင်မောကုမ္ပဏီများစွာပတ်စံဝင်လန်းဖြောင့်၏၁ခိတအိတ်၂မိုးလင်းသောအခါနှစ်ပေါင်းများစွာကွဲနေသောကောလိပ်ကျောင်းသားဘဝကအတီဟောင်းကိုတာထင်ကိုကျော်တို့နှင့်တွေ့ဝမ်းမြောက်စွာနှုတ်ဆက်ကြ၃နှင်းတဲစွာကြတင်မောကိုဖြည်းဖြည်းမောင်းကမ်းဘေးတွင်ခိတဆိုင်ထားရ၄တွန်တေးဝါတို့အတော်နေမြင့်မှရောက်မြောင်းအရာရှိကမော်တော်ဘုတ်ဖြင့်မြောင်းတွင်ရေနှဲချောင်းပြောပြီးလျင်တင်မောများကိုရက်ထား၏ထိုများနှင့်မကျေနပ်သေးပဲညကရန်ကုန်တွင်အကြီးအကျယ်ဘုံကြ၏ဟုဖောက်တယ်ချလူအများယုံကြ၁၇နာရီကျော်မှတူမြောင်နေဝင်နာရီပြန်တစ်ချက်ခွဲမှရန်ကုန်ရောက်ပြောင်းတိုင်းမှမိခိုးထွက်နေသည်ကိုပင်ရန်ကုန်တွင်ဘုံကြထား၍မီးလောင်နေသည်ဟုထင်သူတို့ကထင်ကြသည်ဖဲဝိုင်းတက္ကသိုလ်ကျောင်းတိုက်သို့တက်စီက၅ချက်တောင်းကိုသာထင်တို့လင်မယားကိုကားနှင့်အတူခေါ်ခဲ့ခိတနေထိုင်ရာကိုလှရှင်တို့အိမ်ရောက်ကြိုက်ကြိုက်ဝေစားလဲယုံထွက်ခဲ့ကိုတာထင်တို့ကိုအပိုလွတ်လိုက်ယုံတွင်အလုံများ9နာရီခွဲမှနေအိမ်တို့ပြန်လာလမ်းထဲတွင် RAF တပ်သားတယောက်မော်တော်ကားကိုရက်ခိုင်းရုပ်ရှင်ယုံတို့လိုက်ပို့ပေးရန်ချိုတာစွာပြောသောကြောင့်အီလစ်ယုံတို့ပို့လိုက်ရွှေဒဂုံဖျားကြီးကိုအလွန်ချီးမွမ်းမနေ့ကပင်အိန္ဒိယပြည်ကရောက်လာဝင်ဒါမီယာဥယျာဉ်တွင်နေရသည်ဟုဆိုရုပ်ရှင်ရုံရောက်တော့အခါများစွာကျေးဇူးတင်ကြောင်းစကားပြောကြ6နာရီအိမ်ပြန်ရောက်ကိုလာရှင်ကိုစိုးတင်တို့နဲ့ပြောင်းရွှေ့ရေးမှုကိုဆွေးနွေးကြညစာစားပြီးစစ်တရင်နားထောင်အိတ်73ရက်တလ42ပြာသူလာစုပ်73ရက်နနက်6နာရီခန့်အချိန်တွင်ကိုရွှေဂျပန်တို့ကောင်းကင်ယမ်းမှပြန်ဝဲသွားကြသဖြင့်မြေရင်းကူတဲ့ဆင်းပြေရသေးသည်6နာရီထိုးကန်ဒီမှဘေးကင်းအော်အော်မှုတ်လေသည်ဒီခါကြမှအိမ်ပေါ်ပြန်တက်ပြီးလျင်စိတ်ချလက်ချအိယာဤကိုရွှေဂျပန်တို့နနက်တိုင်းလာပြီးဒုက္ခပေးကြသည့်အတွက်အိပ်ပြက်သည်မှာကြာလေပြီရန်ကုန်တွင်ကအထီးခိုင်မရှိမင်္ဂလာတုံမှာသာဘုံကြလေသည်မိများကြအောင်ဤတို့လာပြီးဒုက္ခပေးမည်မသိတော့ပြီသူတို့လာဒီမှာအချိန်မှန်နေပြီဖြစ်သောကြောင့်သူတို့မလာမီအချိန်တွင်ပင်နိုးနေလေရှိလေသည်ရုံးတွင်အတော်ကလေးအလုံများလာလေပြီရန်ကုန်မြို့အတွင်းဘုံကြစအခါကမူကစည်ရီးများကလည်းမရှိအရာရှိတွေကလည်းအလုံမလုံကြသောကြောင့်ရုံးတွင်အလုံပါလေသည်ယခုမူကအတော်ကလေးအနေထားကြသွားပြီမိုးနှက်ကြီးဥတန့်တင်ထံမှစားတဆောင်ရလေသည်ထူးကြီးမှ9ရက်တလ42ရက်နေ့ကထည့်လိုက်သောစာမှ73ရက်တလ42ရက်နေ့ရောက်မှရောက်လေသည်ခါတိုင်းမူက2ရက်အတွင်းရ၏သူဤစာတွင်ရန်ကုန်၌ဘုံကျဲသောအကြောင်းကိုထူးကြီးစာသောတောရွာများတွင်အမျိုးမျိုးကားပြီးပြောနေကြကြောင်းရန်ကုန်မှပြေးသွားကြသောသူများမဟုတ်မဟက်ယုံစရာမရှိသောသတင်းတို့ကိုပေးကြောင်းသတင်းစာများမရောက်သောကြောင့်ဤတို့မဟုတ်သတင်းများပြန်ပွားနေကြောင်းသူတို့ကထိုမဟုတ်သတင်းတို့ကိုဖြေနေရကြောင်းပါလေသည်ယခုအခါတွင်စာများလည်းမြန်မြန်မရောက်နိုင်သတင်းစာများလည်းမြန်မြန်မရောက်နိုင်သောကြောင့်တော်နယ်များတွင်မဟုတ်မဟတ်သောသတင်းစကားများပြန်ပွားနေသည်မှာထူးဆန်းသည်မဟုတ်ပေ။ဦးစောဟန်ယနေ့ညနေပြွန်တစာမှပြန်ရောက်လာ၏။အအေးမီပြီးနှာဆေးချောင်းဆိုးဖြစ်လာလေသည်။ဤခါမျိုးတွင်ယောဂဗျာဖြစ်မှာအလွန်ဆိုးရင်ရ၏။အစောလဲတော်မှပြန်ရောက်လာလေသည်။သူတို့ယုံမကြမီတုံးကွားတို့ပြောင်းတော့မည်ဟုပြော၏။ညစာစားပြီးတော့အခါစစ်သတင်းကိုရေဒီယိုတွင်နားထောင်ရာမာလာယုဂျွန်ဆယ်တွင်ကွာလာလမ်ပူမြို့ကျပြီဟုသိရှိရ၏အင်္ဂလိပ်နှင့်အိန္ဒိယတပ်ကိုမိုင်50မြနောက်ဆုတ်ပေးရသည်ဟုလည်းကြားရ၏စင်ကာပူနှင့်မိုင်100ခန့်ကြော်ကြော်မြသာဝေတော်သည်အတော်ပင်ဝမ်းနည်းစိတ်မကောင်းဖြစ်ကြရ၏14ရက်တလ42ပြာသူလာစုပ်14ရက်ခနေ့မနက်စောစော3နာရီခန့်အခါကပင်အိယာမနိုးနေလေသည်ဂျပန်လေယာဉ်များများသည့်နနက်3နာရီ4နာရီခန့်တွင်နေ့စဉ်ရက်ဆက်လာသည်မှာ10ရက်ပင်ကျော်ပြီဖြစ်သောကြောင့်မျက်စိမှာကျဉ်းသားရနေလေပြီ3နာရီအချိန်ရောက်လျင်ပင်အလိုလျောက်အိယာမနိုးရော၏ခဏိမနက်မလာလျင်အလွန်ကောင်းပြီလိမ့်မည်ဟုတွေးတော်မိ၏သို့သောစိတ်မချရသောကြောင့်စိတ်ချလက်ချပြန်၍မအိပ်ဝန်ချေ
ဤသို့တွေးတောစိတ်ကူးနေစေတွင်ပင်လေချောင်းအော်အော်တန်ကိုကြားရ၏။အရာထဲမှကတိုက်ကြိုက်ထားပြီးလင်ဆွေတာအင်ဂျီ၊ကုတ်အင်ဂျီတို့ကိုထပ်ဝဲအရေးကြီးအဖိုးတန်သောပစ္စည်းများထည့်ထားသည့်လွယ်အိတ်ကိုဆွဲတက်ကလက်ဆောင်ထူထူကြီးကိုပိုက်ကာအိမ်အောက်ထပ်သို့ဆင်းပြီးမြေတွင်ကူသို့တုတ်ချေတင်တော့၏။အစောကိုလှရှိန်၊ဒေါ်လှရှိန်၊မိထွေးတို့လည်းရှေ့ကပြာယာပြာယာနှင့်ဆိုင်းကြလေသည်။မြေတွင်ကိုယ်ထဲရှိဆိုဖာတစ်ခုပေါ်တွင်ကိုလှရှိန်နှင့်ဒေါ်လှရှိန်တို့ထိုင်ကြ၏။ကြံတစ်ခုတွင်အစောနှင့်အတူတူဝင်၍ထိုင်လေသည်။မိထွေးကကလထိုင်တစ်လုံးပေါ်တွင်ထိုင်၏။လူများအယောက်ညီသောအခါကိုအတွင်ဆောင်စားနေကြသောကိုရွှေချင်တို့သည်အောင်စီအောင်မောင်းကိုတီးကာရောက်လာကြသောသူတို့၏သွေးကိုဖောက်ခါတောက်ကြကုန်၏။ဖလစ်ခေါ်ဒံငွေလက်နှက်ဖြင့်ခုခံတော်လဲချင်းအပေါင်းတို့မှဖြုံမင်းမဖြုံကြကြ၏အောင်ပွဲခံမြဲတိုင်းခံနေကြသောကြောင့်တဝီဝီနှင့်စူညံ၍သာနေတော်သည်သူတို့ကိုမတက်နိုင်သောကြောင့်ပါလာသောတက်ကလက်ဆောင်ထူထူကြီးကိုခေါင်းမီးခြုံပြီးလင်ဆိုဖာပေါ်တွင်လှဲကာအိတ်လေတော်၏အိတ်၍ကမပြောသို့တော်မိန့်လျက်နေလေသည်မတိတစ်ချက်တိတစ်ချက်နေ၏ကိုယ်တည်းရောက်၍တနာ ਈ ခန့်ကြသောအခါကောင်းငင်တွင်လေရင်မြန်များပြန်တန်းနေသောအတန်ကိုကြားရလေသည်အိမ်မပြော့တပြောဖြစ်နေရသောကြောင့်လေရင်ပြန်များပြန်ဝဲနေသည်မှာအိမ်မက်မက်နေတကယ်တို့ထင်မှတ်ရပေ၏ဥကားပေါ်မှဖြတ်သွားသောအခါအတန်မှာအတော်ကလေးကျယ်၏အတန်မှာတစတစတိုးသွားသောအခါအတော်ကလေးစိတ်အေး၍လာလေသည်မကြာမီလေရင်ပြန်တို့၏အတန်ပျောက်သွား၏အတန်ပြောက်သွားရမျှမကြမီပင်အတော်လှလှမှဘုံများပောက်ကွဲတံကိုကြားရလေသည်ခါတိုင်းကဲ့သို့ပင်မင်္ဂလာတုံလေးရင်ပြန်ကွင်းတွင်ဘုံကြသည်ဟုထင်မှတ်ကြ၏ဘုံတံများကြာပြီးနောက်တိတ်လျက်နေ၏တနေ့အဖို့ပြီးပြန်ပြီဟုတွေးမိသောကြောင့်ဝမ်းမြောက်ရလေသည်မကြမီလေဘေးကင်းအော်အော်မှုန့်လျင်အိမ်ပေါ်တက်၍စိတ်ချလက်ချအိပ်ရတော်၏ဤတို့တွေးတော်ဝမ်းမြောက်နေ၌လေရင်ပြန်များ၏အတန်ကိုကြားရ၏ထိုအတန်မှာတစတစနီးလာပြီးလျင်ဦးကောင်းအပေါ်တဲ့တဲ့သို့ရောက်လာ၏ဖျားဖျားဟုဖျားကိုတမိလေသည်ဤသို့ဖျားကိုတနေ၌ဂျိုင်းဂျိုင်းဟုသောလေရင်ပြန်ပြစ်အမြောက်တံကိုဘယင်ကံအိမ်ဘက်စီမှကြားရသည်အမြောက်ဆန်ကောင်းငင်တွင်ပောက်ကွဲသောအတန်ကိုလည်းကြားရလေသည်မိဘလှွတ်သောအခါကောင်းငင်တွင်လင်းသွားတဲ့သို့သောအလင်းရောင်ကိုလည်းကူဝဘတ်တွင်မြင်ရလေသည်ဘယင်ခံဤအိမ်တော်ဘက်မှလေရင်ပြန်ပြစ်အမြောက်တံများကိုကြားရပြီးသည့်နောက်ဘုံပောက်ကွဲသောအတံများကိုလည်းကျဲလောင်စွာကြားရလေသည်ထိုအတံမှာကျဲလောင်လာသောကြောင့်မင်္ဂလာတုံတွင်ကြသောဘုံပောက်ကွဲတံမဟုတ်ကြောင်းကိုသိရလေသည်ရန်ကုန်မြို့အတွင်းမှကြသည်ဟုအလုံးတညီတညာတည်းထင်မှတ်ကြလေသည်အနည်းဆုံးဘုံပေါင်း၁၀လုံးခန့်ပင်ရှိပေလိမ့်မည်ဘုံပောက်ကွဲတံများကြာပြီးသည့်နောက်လေရင်ပြန်ပြစ်အမြောက်များဤပြစ်ခတ်တံကိုကြားရပြန်၏ပြီးလျှင်ကောင်းငင်ထက်တွင်လေရင်ပြန်များဝဲနေသောအတံများကိုလည်းကြားရလေသည်ထိုအတံများမှာတစတစနီးလာပြီးလျှင်ဦးကောင်းထိပ်ပေါ်သို့ရောက်လာ၏ဖျားတရားတမိလေသည်ဘုံတံကိုမကြားရတာရုခေါ်မိသည်ထိုနောက်လေရင်ပြန်အတံများမှာတစတစဝေးသွားလေသည်ပြန်၍လာကြအောင်မည်လားဟုစိုးရိမ်မကင်းဖြစ်မိကြလေသည်သို့သောပြန်၍မလာကြတော့ပြီသူတို့၏အတံများကိုမကြားရတော့ပြီသို့သောဂူတွဲမှမထွက်ဝန်သေးအလုံးကပင်ဘယင်ကံအိမ်တော်အနီးတွင်တော်၎င်းမြစ်စိတ်မှာတော်၎င်းဘုံများကြသည်ဟုတညီတညာရဲဆိုကြလေသည်မြည်သည့်နေရာတွင်ဘုံကြသည်ဟုသိချင်လာပြီသို့သောဂူတွဲမှမထွက်ဝန်ကြသည်မိုးလဲတစတစလင်း၍လာလေပြီအလင်းရောင်သည်ဂူဝါမှဖြတ်ကျော်ကာဂူတွင်းသို့ဝင်လာ၏ခွန်းနာရီထိုးကန်ဒီမှဘေးကင်းအော်အော်မှုတ်တံကိုကြားရလေသည်ထိုအခါကျမှဂူတွင်မှထွက်ပြေးလျင်အရက်လေးမျက်နှာသို့လှမ်း၍ကြည့်ကြကုန်၏မြည်သည့်ဘက်တွင်မှမိကိုကိုမမြင်ရပေသို့ဖြစ်သောကြောင့်ဘုံကျသောနေရာကိုလိုက်ရှာအံ့ဟု၄ယောက်သားမော်တော်ကားနှင့်ထွက်သွားကြလေသည်ထို၄ယောက်တွင်ဒေါ်လှရှိန်လည်းပါလေသည်ပထမကန်းနာလက်တစ်လျှောက်တွင်လိုက်၍ရှာကြလေသည်ဘုံကျသောနေရာကိုမတွေ့ရထို့နောက်ဝတ္ထောင်ဘက်မှဖြတ်ပြီးလျင်ကံတော်ကြီးဘက်စီပတ်ပြီးကြည်ကြလေသည်ဘုံကြသောနေရာကိုမတွေ့ထို့နောက်ကံတော်ကြီးမှဖြတ်တက်လာကြပြီးလျင်ပြည်လန်းအတိုင်းလိုက်ပြီးလျင်အင်းရကံဆောင်အထိသွားကြ၏ဘုံကြသောနေရာကိုကမတွေ့ရကြီးမြတ်နိုင်ဘက်တွင်လည်းမိโกကိုမမြင်ရသောကြောင့်အိမ်ဘက်သို့ပြန်လာခဲ့ကြလေသည်အိမ်သို့ဓာတ်ရိုက်မဝင်သေးဘဲအန်ကယ်တန်းတို့အိမ်သို့ဝင်ပြီးလျင်စုံစမ်းကြ၏အန်ကယ်တန်းအိမ်ရှိဝါဒင်ကြီးဝါဒင်ငယ်တို့လည်းဘုံမြည်သည့်နေရာတွင်ကြသည်ဟုမပြောနိုင်ကြပေ
နနက်စာစားပြီးရုံတက်ဤရုံရောက်မှစုံစမ်းကြည့်သောအခါကျမှတမိုင်းတွင်ဘုံများကျကြောင်းသိရလေသည်တမိုင်းတွင်ကျသောဘုံတန်မှာဘယင်ခန့်အိမ်တော်အနီးကျသောဘုံတန်ဟုထင်မှတ်ရလေသည်ဖုံးကြသောကြောင့်ကလေးတစ်ယောက်နှင့်လူကြီးနှစ်ယောက်တည်ဆုံးကြသည်ဟုကြားရ၏တနေ့လုံးကလားများအထုပ်ပိုးများနှင့်မြို့တွင်မှထွက်ခါပြည်လန်းတစ်လျှောက်စီတန်းသွားနေကြသည်ကိုမြင်ရ၏ကလားများပြေးကြပြန်ပြီအလုသမားတို့၏ပြဿနာကြီးမှာစိုးရွား၍လာရလေအောင်တော်မည်အလုသမားအတွင်းဝင်ကိုလှရှင်အလုများပေအောင်တော်မည်စိတ်ညစ်ရပေအောင်တော်မည်ဘုံတံကိုကြောက်ကြသဖြင့်ရန်ကုန်မြို့ရှိကူလီကလားများအိန္ဒြေရရမနေနိုင်ကြတလှုပ်လှုပ်တရွရွနဲ့တပြေးတည်းပြေးတပြောင်းနဲ့ပြောင်းနေကြလေတော့သည်စိတ်ပြက်ဖွယ်ကောင်းလာတော့ဤသူတို့ဤတို့ဖြစ်နေကြလျင်ကုန်တင်ကုန်ချမှဆ၍ကူလီများမကင်းသောအလောက်ကိုင်းတို့ကိုထိခိုက်တော်မူရန်ကုန်တွင်အတော်ကလေးပြန်လဲစီကလာပြီးနောက်မှတမျိုးခြောက်ခြား၍လာပြန်လေပြီတမောဖြင့်အိန္ဒိယပြည်သို့ပြန်ကြသောကလားများလည်းမနေပြီအစိုးရအမှုရမ်းများပင်ရန်ကုန်တွင်မနေလိုကြသောကြောင့်ရုံးများကိုအေးချမ်းသောမျိုးကလေးများသို့ပြောင်းရွှေ့ရန်ကြိုးစားနေကြပြီဥသောဟန်ဤရုံးကိုပင်ရွှေတောင်သို့ပြောင်းရန်စီစဉ်နေလေပြီကိုလှရှိန်တို့ဤရုံးကိုကမြောင်းများသို့ပြောင်းရန်ဆုံးဖြတ်လိုက်လေပြီကိုလှရှိန်ကရန်ကုန်တွင်နေရစ်ခဲ့ရမည်ကာကွယ်ရေးနှင့်ပြည်ထရေးရုံးကိုကပြောင်းလိမ့်မည်မဟုတ်ပြောင်းမည်ဟု၍လေတံမျှမကြားရပြောင်းရန်စိတ်ကူးရဲတွင်ထဲ့မည်မထင်ဒုဖြစ်လေရကရန်ကုန်မှာပင်ဆက်လက်၍နေရပေအောင်တော်မည်ရုံးမှပြန်ရောက်သောအခါကိုလှရှင်တယောက်ထဲအလုသမားများ၏ပြဒနာအတွက်စိတ်ရှုံနေသည်ကိုတွေ့ရလေသည်အလုသမားပြဒနာရှုပ်ထွေးနေရသည့်အထဲတွင်ရန်ကုန်မှရုံးပြောင်းရန်လောနေကြသောအရာရှိအချို့ကလည်းပူဇာနေကြသည်ဤကိုလှရှိန်ခမည်းမှာထိုအရာရှိတို့ထံမှအကူအညီမရသည့်အပြင်သူတို့အတွက်ပင်တမျိုးစိတ်ရှုံနေရပြန်လေသည်ထိုအရာရှိတို့ကအေးချမ်းသောအခါကောင်းများတွင်အလွန်ကောင်းဆောင်ခြင်းအလွန်တွင်ကျဲခြင်းအလွန်ကြွားဝါခြင်းကြသောသူတို့သည်ယခုကဲ့သို့အရေးမျိုးနှင့်ကြုံသောအခါတွင်မူကားမျက်နာတွင်သွေးတစက်မျှမရှိအောင်ကြောက်ကြလေသည်ရှက်ဖွယ်ပါတကားကိုလှရှင်ဤယုံမှကလားစီးတယောက်အလုထွက်၍အိန္ဒိယပြည်သို့ပြေးလေပြီအခြားယုံစီးများပြတာများလည်းယုံမှန်မှန်မတက်ကြကြီးကိုလှရှင်ဤယုံတယုံနှင်းမှသာမဟုတ်အခြားသောယုံများတွင်လည်းဤနည်းအတိုင်းပင်အလုံးမှထွက်သူစည်းပြတာအများပင်ရှိလေသည်ရိုးရိုးခါတွင်မူကားအလုတစ်ခုပေါ်လာလှုပ်ချင်သူမြောင်များစွာပေါ်လာ၏လျှောက်လွာအမြောက်အများရောက်လာ၏။ယခုကဲ့သို့သောအခါမျိုးတွင်မူကားအလုလက်ရှိပုဂ္ဂိုလ်များပင်အလုံးမှထွက်၍ပြေးကြလေသည်တရားရစရာပင်မနက်ဖြန်15ရက်နေ့တွင်ဂျပန်လေရင်ပြန်များအကြီးအကျယ်ဘုံလာကျဲလိမ့်မည်ဟုသောဈေးစကားမှထွက်ပေါ်လာပြန်ပြီးကြားရသူတို့လည်းကြောက်ကြပြန်ပြီးတရက်နေ့ကလည်းဤသို့သောဈေးစကားဖြစ်ခဲ့၏သို့သောဂျပန်လေရင်ပြန်များပေါ်မလာကြကြီးဂျပန်တို့ကသူတို့လာခြင်းသည့်အချိန်လာပြီလိမ့်မည်ယခုပင်နနက်တိုင်းမိုးမလဲမီလာကြသည်မှာ၁၀ရက်ပင်ရှိသွားပြီသို့သောမြည်သည့်နေတွင်လာ၍မြည်တို့လုံမြည်ဟု၍ကမပြောချေသို့ပါလျက်မဟုတ်မဟတ်သောဈေးစကားတို့ကိုယုံနေကြသည်မှာစိတ်ပြက်စရာကောင်းလာပေ၏ရန်ကုန်တွင်လူအများစိတ်ချောက်ချားစေရန်တမင်တက်တက်ချောက်လန့်နေကြသောရန်သူပြင်စမန်တက်သားများရန်ကုန်တွင်အမြောက်အများရှိမည်မှာယုံမှားပွဲမရှိယခု17နာရီထိုးပြီးမနက်ဖြန်မနက်စောစောဂျပန်လေရင်ပြန်တို့လာလျင်စင်ပြေပြီးဂူအောင်ရပြီအုံးမည်စောအိယာဝင်မှနေရာကျပြီမည်ခနေ့နနက်တွင်စာ3ဆောင်ကိုရလေသည်24ရက်12လ41ကအကိုကိုတင်မော်လမြိုင်မှထည့်လိုက်သောစာတစ်စောင်မိတ်ဆွေကိုတက်4ရက်1လ42နေ့ကပန်းတနော်မှထည့်လိုက်သောစာတစ်စောင်မြင့်ပြီမာရှိစဉ်က18ရက်12လ41နေ့တွင်ထည့်လိုက်သောစာတစ်စောင်ရိုးရိုးအခါဖြစ်မူကထိုစာများကိုတရက်နှစ်ရက်အတွင်းရမည်ဖြစ်၏ယခုကအရက်20တလနီးပါးကြာမှရလေသည်စာရိုက်ဌာနမှတာဝန်ဝတရားများကိုခြေပွန်စွာမဆောင်ရွက်နိုင်တော့ပြီစာရိုက်ဖတ်တွင်လုံနေသောစာပုတ်ပြတာစရေစာရိုက်ဖို့အများပင်ပြေးကုန်ကြသောကြောင့်ပေသည်အများအဖြစ်အိန္ဒိယတိုင်းသားအလုသမားတို့မှအိန္ဒိယပြည်သို့မြန်းကြွကုန်ကြ၏
နှစ်ပေါင်းများစွာကပေါ်ပေါ်ရသောကလားအလုတ်သမားတို့ကိုအားပေးကာခိုင်းစေလာသောဌာနတိုင်းအခက်အခဲနှင့်တွေ့ကြရလေသည်အိန္ဒိယတိုင်းသားတို့ကမြန်မာပြည်တွင်ဧည့်သည်များသာဖြစ်ကြကုန်၏အရေးချောင်းကလေးပေါ်လာသည်နှင့်တပြိုင်နက်မိမိတို့၏နေရင်းဌာနသို့မြန်းကြွကြလေသည်နောင်စစ်ကြီးပြည့်၍တိုင်းပြည်အေးချမ်းလာသောအခါဤအချက်ကိုလေးလေးနက်နက်စဉ်းစားကြရ၏အကိုကိုတင်ဥတင်မှ1355ခုတပေါင်းလားစုံတရက်နှင့်ဂျိုးဖြူလေးရင်ပြန်ပြက်ရာတွင်ဆုံးသည်သူစာများကပြောခဲ့တဲ့သိပ္ပံမောင်ဝအကြောင်းညနာ2:24ဇာခွဲကိုတန့်ယခုကုလသမဂ္ဂအထွေထွေအတွင်ရေးမှု